ဒီကောင်ကလမ်းပေါ်မှာမောင်းဖို့တင်မဟုတ်ဘူးလမ်းကိုအုပ်ဆိုးဖို့အတွက်မွေးဖွားလာတာ USA ရဲ့ဂုံဆောင်ကားချီတူတိုင်းရဲ့အိမ်မက် Ford Raptor ရုပ်ထွက်ကိုကြည့်လိုက်တာနဲ့တင်ရင်တုံသွားစေရမယ့်အစင်းရှိသလိုအကြမ်းဆုံးလမ်းတွေကိုဖျက်ကျော်ဖို့အတွက်လည်းအင်အားအပြည့်ပါပြီးသားပါလှပတဲ့ရုပ်ရည်အောက်မှာဘလို့အင်အားတွေပုံကွယ်နေလဲသူ့ရဲ့အင်ဂျင်တန်ကတင်တင်းရဲ့ရင်ခုန်တန်းတွေကိုပုတ်ပွတ်ဆူလာစေမှာပါလမ်းကျန်းလားသေကန်နာရလားရေခဲပင်လား Raptor အတွက်ကတော့ဒါတွေဟာကစားကွင်းတွေပါပဲ Fox Racing Shocks ဒီကြောင့်ဘလောက်ပဲစိုးဝါးနဲ့လမ်းထစ်ပါစေတင်ကတော့ဆိုဖာပေါ်မှာထိုင်နေရတယ်လို့မျိုးတတ်တောင့်တတခံစားရမှာပါအပြင်မန်းကကြမ်းတမ်းပေမဲ့အတွင်းမိုင်းကတော့နန်းတော်တစ်ခုလိုခံညားနေပြန်ရော Premium လဲသားတွေနီးပညာမြင့် system တွေနဲ့အားလုံးကကိုယ်စိတ်ကြိုက်ဖြစ်နေစေမှာပါဒါဟာကားတစ်စီးသက်ပိုးတဲ့မင်းရဲ့ကိုယ်ပိုင် area တစ်ခုမင်းရဲ့ empire တစ်ခုပေါ့ရုပ်ထွက်လဲမှတ်ရမယ်အကျန်းလဲခံရမယ်ကြီးလိုက်ရင်လဲလူတိုင်းငေးရမယ်ဆိုရင်ဒါ Ford Raptor ပါပဲကဲမင်းရောဒီ Raptor ကြီးကိုပိုင်ဆိုင်ဖို့အသင့်ဖြစ်ပြီလား